ကြကြည်ပါဘီဘူးလုံးလေးကမသေးနေဘူးအန်ကွင်းမကြနေဘူးပေါ့နော်အသေးဖြစ်နေဘူးအဲ့ဒါလေးကိုကျွန်တော်ဖျောက်ချင်တယ်ဒါဆိုရင်အဲ joint stick ကိုသွားမယ်သွားပြီးတော့အဲ့ဒါလေးကိုကျွန်တော်ကအွန်ထားလိုက်မယ် face position ဆိုတာအဲ့မှလေးကိုကျွန်တော်အွန်ထားလိုက်မယ်ဆိုရင်အေးဆေးလေးပဲဖြစ်သွားမှာဘယ်လိုမျိုးလဲချက်ကြည့်လိုက်ကျွန်တော်အဲ့အလုံးကြီးကမလုတော့ဘူးအထက်တည်းအဆန်လေးကပဲအလုံးလုံးပဲဆိုတော့တော်တော်အဆင်ပြေတယ်ပေါ့နော် Okay ကျွန်တော်နောက်ထပ်တစ်ခုအနေနဲ့ Battlefield UI Opacity ဆိုတဲ့ဥစ္စာလေးကိုကျွန်တော်တစ်ချက်ပြောပြခြင်းပါတယ်အဲ့ဒါကတော့ဘာလဲဆိုတော့ကျွန်တော်တို့setting တွေကိုပဲဝင်ဝင်ဒီမှာလုံးဝအပြာရောင်ကြီးအောက်ဖက်ကိုလုံးဝမမြင်ရဘူးအဲ့ဒါကြီးကအဆင်မပြေဘူးကျွန်တော်တို့ဒီမဲ့ item ဝယ်တဲ့နေရာအဆင်မပြေပါဘူးနောက်ထပ်တစ်ခုကျွန်တော် scope box ကလည်းလုံးဝမဲနေတယ်အဆင်မပြေဘူးကျွန်တော်တို့အဲ့ဒါတွေကိုပြေအောင်ပြင်မယ်ဆိုတဲ့ကြောင့် interface တွေကအကုန်လုံးကိုကျွန်တော်တို့ကအောက်ထဲကိုချလိုက်မယ်ပေါ့နော် setting ရော short scope book ကိုကျွန်တော်အောက်ထဲချလိုက်တဲ့အချိန်မှာကြည့်ကြည့်ပါအောက်က hero ကိုမြင်ရတယ်ဆိုတော့ဟုတ်ပြီဒါကဘာလို့လောက်ရတာလဲရိုးရှင်းတယ်ပေါ့နော်ကျွန်တော်တို့ကgame ထဲမှာဆိုရင်ကျွန်တော်တို့ကသွားနေရင်နဲ့ဒါပြတော့သွားနေရင်နဲ့ဟိုကောင်းဟိုသွားခိုင်းလိုက်ဒီသွားခိုင်းလိုက်သွားနေရင်နဲ့ကျွန်တော်တို့ကscope book ကိုကြည့်နေတာပဲဖြစ်ဖြစ် enemy ရဲ့ item ကိုကြည့်နေတာပဲဖြစ်ဖြစ် နောက်တစ်ခုကကျွန်တော်တို့ဈေးဝယ်နေတာပဲဖြစ်ဖြစ်အဲ့လိုမျိုး item တွေဝယ်နေတာပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါကတအားအသုံးဝင်ပါတယ်နောက်တစ်ခုကကျွန်တော်ဘာကိုပြောချင်လဲဆိုတော့ basic network setting နဲ့ network boost setting တွေအကြောင်းကိုကျွန်တော်ပြပြချင်တယ်ပေါ့နော် okay အဲ့နှစ်ခုကဖွင့်ထားတဲ့ ਨੇ ဘာကြောင့်မလို့လဲဆိုတော့ speed mode ကဖွင့်လိုက်မယ်ဆိုရင်ကျွန်တော်တို့ကလက်တာတွေဘာတွေကို short ချပေးတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကမြန်မာနိုင်ငံမှာနေနေတာကျွန်တော်ဖုန်းကလည်းစုပ်ပြက်နေတာဆိုတော့ကြောင့်မလို့အဲ့ဒါဆိုရင်တော့ကျွန်တော်ကလက်မှာပဲကျွန်တော်ဆိုလဲလက်တာပဲပေါ့နော်နောက်ထပ်တစ်ခုကအောက်ကတစ်ခုက on လို့ရတယ်ဒါပေမဲ့တစ်ခုရှိတာက on မယ်ဆိုရင်ကျွန်တော်တို့က wifi ရောကိုယ့်ရဲ့ mobile data ရောဖွင့်ထားမှအဲ့အောက်ကတစ်ခုက on လို့ရမှာပေါ့နော်အဲ့ဒါဆိုရင် on အဲ့နှစ်ခုကပါ on ထားမယ်ဆိုရင်တော့လက်တာတွေဘာညာမဖြစ်ဘူးလို့တော့ဒါသူတို့ပြောတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့နေနေမြန်မာနိုင်ငံမှာဆိုရအောင်လို့မြန်မာနိုင်ငံဖြစ်တဲ့အကြောင်းလို့တော့လက်မှာပဲဖုန်းကစုပ်ရင်တော့လက်မှာပဲကျွန်တော်ဖုန်းကလည်းစုပ်နေတာ